Manotamu, Nalonare got today, Manotamu. Gonna win drink on the long that you are don't pure. Chip in a long that got my don't เสียก็พี่ก็บ่เนาะหอล่าก็เสียชั้นน้องอยู่ทายมนุษย์ตามูตะชินนี่โอ้ญาติมาโหกูตัวอย่างไม่ทนเลยบ่เนาะอะดูเตียวส่องเนี่ยปิ๊อแล้วโหแมอิเดนโชจีสุดท้ายอีซี่โกอินตะชินโอญาติรู้โปรดักชั่นบ่เนาะโหตะคู่เนี่ยบ่โหกาวาบ่กาวาโหเอ็มดีบีปုံစံนี้เปลี่ยนให้ทาชื่อเอ้ปิ๊อกูญาติรู้บัมบี้สตรีมบ่เนาะโหอลากงโปรดักไอ้แบรนด์มาญาติมาโหจ่อญาไปทาไปหอเนาะนักขันนี่เลิโหไอ้ปิ๊อฟิชเชียลซับรีโหอะไรเหมือนไม่
ပြီးတော့မိုးမြော်တော့အဲ့ဒါနဲ့ဆရာကနေပြီးတော့ဘောနော်ညီမတို့အဲ့ရေကားတွေမိတက်ကားတွေခေါ်ပြီးတော့တနေ့လုံးအဲ့စင်းနိုင်ရလေမိုးရေမဆူတဲ့စင်းမရှိတော့ညီမတို့အဲ့ဟိုကုသူရောင်းဝတ်ထောက်နှစ်ယောက်ဘောနော်ခေါင်းနေမိုးရေဆူလိုက်ပြီးရတယ်ဟိုနောက်တဲ့စင်းအတွက်အင်ကြီးလဲတာနဲ့ခေါင်းကြီးရေမချဘူးရေမချလို့အနီးနားမှာသွားပြီးအင်နေပါတယ်သွားရှာကြည့်ရော်လေအဲ့လိုမျိုးမီးလွယ်လွယ်ကူရ
ဒီမနုဿမိုးဇာလံတွဲထဲမှာမနုဿဆိုတာလူမိုးဆိုတာဥမှုဒီပေါ့နော်ဒီကလူသားဆန်တဲ့ Mima de Ubo, Mima de Ubono, at the Major Umuria Jaro, or Mimisha Bono, Mimisha, the Menamaku Dadmi, or Alimu, or Lodri Bono, meeting down the Yoniness of your Alimu, Yabia Happy Dead or Jasia, Manuta Moose of your Pitava. The Chine Major Bono, Ho, Bale Umuria Jaro, Niria, Duaja, Mimisha Boane Bono, the Taniago Bono, or Pinata, a Yoya, I change you, Bono, Dumaho, Piman, Singer Giswane, and Lucia Dissibia, Yang, Bio Alimu, or make it by Pin Alimu. ဘောဘောဘောเนาะအရှုံးမပေးဘဲနဲ့သူတားနေရကိုပညာတက်ကြီးဖြစ်စေခြင်းလို့အလိုမျိုးဟိုမိမတယောက်အနေနဲ့မဟုတ်ဘဲနဲ့ဘောเนาะမိမရှာတယောက်အနေနဲ့ဟိုလောက်ကန်ရတဲ့အတွက်ဟိုပင်ပန်းပင်မယ်လေမေတ္တာတရားဘယ်လောက်ကြီးမှားကြောင်းကိုဆရာအလိုမျိုးဒီမနုဿမိုးဆိုတဲ့ချင်းလေးမှာဟိုထည့်သွင်းပြီးရေးထားပါဟုတ်မနုဿမိုးမနုဿမိုးနှလုံးသားတွေကစစ်တဲ့မနုဿမိုး မနုဿမိုးမနုဿမိုးကနဝင်တွင်အောင်နှလုံးသားတွေရွာသွုံဖြိုးโอเคဟောပါဘောเนาะအမင်းကအခုမှစပြီးတော့ဒီအနုပညာလောကတွေဝင်ရောက်လာဖြစ်တဲ့အတွက်ဘောเนาะပရိသတ်လို့တော့မသုံးတော့ချင်ပါဘူးရှင်အမင်းကိုချစ်ပေးကြမယ်ဘောเนาะဟိုသူတွေကိုပေါ့ဆက်လက်ပြီးတော့အမင်းဒီထက်မကပို့ပြီးတော့ကြိုးစားသွားမှာမလို့ဟိုဒီထက်ပို့ပြီးချစ်ပေးကြပါအောင်လို့ဒီထက်မကလည်းပို့ပြီးတော့လုံနိုင်နေဆိုတော့ပြသပါအောင်မယ်လို့โอเค
ပြီးတော့လေဟိုစပိုးတင်းတိတ်မပေးမယ်လေကိုဝန္နာပါတော့လေဒီရွယ်ထီရအောင်ပေါ့နော်ဟိုညီမဟိုဒီလောကတွေကိုပေါ့နော်သူ့ဆောင်ဖြစ်ချင်လုံးလုံးပေါ့နော်ဝင်လာခဲ့ရဖြစ်တဲ့အတွက်ကြောင့်ညီမဟိုတခြားတော့ပေါ့နော်ဟိုအနုပညာရှင်နေနဲ့အဲတချို့ကျောက်ဆောင်တည်တည်နေရှင်လာခဲ့ခါကြရင်လေညီမဟိုပို့ပြီးတော့ချက်ပေးကြပါအောင်လို့အဲအားလေးပဲအဓိကပြောချင်ပါတယ်ရှင်ဟုတ်